မင်္ဂလာပါဆမ်မေစီဇန်ကျူဆူပါတယ်ဒီနေ့စားမကနန်စီကာရီယာပဲဖတ်ထမင်းအဲ့တော့ဖတ်ထမင်းကိုမှဒါစိတ်သားနှံ့ဒီဘက်ဘဲဥဒါငါတလောက်ဒါကကြကြော်တုတ်โอเคအဲ့ဒါကိုမှဒီမှာတိုးစရာတွေနဲ့ဟင်းညို့ပါတယ်ဒီဘက်ကဒီဟာတွေကအလကားထည့်ပေးရတော့ဒါသုံးပွဲစားပေါ့တော့ထမင်းကဒီဟာထမင်းပြူတစ်ပွဲပါသေးတယ်โอเคအဲ့တော့စားမယ်ဒါစိတ်သားနှံ့စိတ်သားနဲ့အရင်ဆုံးစားပါအောင်စားပြီနော်အာဘယ်မှာပေါ့ဟာဟိုအချမောင်ရမြင့်ဘက်ကငပိငပိတောင်းငပိတောင်းတော့အများကြီးတယ်ပြင်ဒီဘက်ကပြောင်းမှုကြောင့်ထောင်းအဲ့တို့ဇာနေထက်ဘန်ငပိတောင်းထက်ချမောင်ရွက်ထက်လို့တဲ့တို့ထမင်းနဲ့ဟင်းနဲ့မစားတော့တော်တော်ကြာတယ်။ဘယ်ကရစီညတင်ဘာသာကြကြော်တုတ်ကြကြော်တုတ်တာတော့ဆိုတော့နူးညံ့နေမှာတည်ကြတယ်ပြင်းတခွာဒီတို့စရာကျမောင်ညလေးထက်甜美味啊哦真厉害甜美到时候我们白天那边咕咕咕咕咕
Ya man. Na se dan na ba ku chau beu na. Bu ngat lao ni de ne. Sa mi sa. Nai be. Ba ngat lao de ku long the.ဇင်းတော့လေးပြပါမယ်နော်ဇင်းတော့ဒီငါတလောင်းနှစ်ကကြတော့ထမင်းနဲ့4500စိတ်သားနှစ်ကလည်းစိတ်သားတော့နေအများကြီးပါတယ်4500စတားတုတ်က2500ပြီးရင်ဒီဘဲဦးနှစ်က2500အဲ့တော့ဒါက5000 2500 2500 5000ဟိုကောင်ကကိုယ်တော့ဆိုတော့တောင်းတော့လောင်းတောင်းလိုက်အောင်တောင်းလိုက်အောင်ပြီးတော့ delivery ကကြတော့သူကညွန့်နေနဲ့အလိုက်ညီလို့ရှင်ထောင်ကညာလို့ရှင်2000အရင်တော့ကညနေ1000ပြောထားတာအဲ့ဒါဆိုင်မကိုက်တော့လို့အဲ့တော့ညီညီလေးဆိုရင်တော့1500လောက်ယူလိုက်မယ်အဲ့လိုများလို့ရှင်အနေအောင်ဝေးလို့ရှင်2000လောက်ယူလိုက်မယ်အဲ့တော့ဆိုင်ရမှာလဲဆိုတော့အဲ့ဒီတောင်ကလာမှာတောင်ကလာအတွင်းဆိုရင်တော့1500လောက်ပဲကြောက်မယ်အဲ့ဒါလည်းဝေးသွားလို့ရှင်တော့2000မှာလို့ရမယ်ဆိုင်လေးစာကိုဟိုကျွန်တော်ဟို description မှာရေးထားပြီမနော်တော့ရတာပြပြတော့ကြော်ပြီးတော့ပြန်တုံလာသူ့ရတာရထဲမှာရှိနေတယ嗯那个那个哎呦啊牛呢
ောက်ဆုံးမှဘဲကိုသာရဲ့အကျန်စားလို့ကောင်းလေ။ဒီစားရတာကနန်စီကာရီယာတော့အော်ရမှာထားပါ။စစ်သားနှက်ရယ်ဘဲဥနှက်ရယ်ကြက်ကြော်တုတ်ရယ်ငါတလောက်နှက်ရယ်အဲ့တော့၄မျိုးအဲ့တော့စားချင်လို့ရှိရင်ဒီကောင်ကအာဒီစစ်သားနှက်က4500ဒီကြက်ဥဘဲဥနှက်က2500စစ်သားတော့2500ဟောငါတလောက်နှက်က4500ဆိုအဲ့ကောကိုမှာစားလို့ရတယ်တကယ်မှ delivery လာပို့စေချင်လို့ရှင်1500နေပြီ2000ကျားမှရှိတယ်အော်အနီးဝေးပေါ်မူတည်တကယ်လုံးမဆိုင်မှာသွားစားနေတယ်ဆိုရှင်လည်းဆိုင်မှာသွားစားလို့ရတယ်လိပ်စာအပြည့်စုံရယ်ပြီးလို့ရှင် delivery မှာလို့ရရင်ဖုန်းနံပါတ်ကိုရေးပေးတိုင်းမယ်နော်အားလုံးကျေးဇူးတင်ပါတယ်